ดีเยมาล้วนนี่ปูไล่ตาจินนาดูเมเพลลาเกบาดีลูหาซ่องหยอนนี่เซบาเนซะโตฉวยนี่เดลั่นหน่วยแลเมมิชีรองงาเตยอกเทล้วนนี่เดซ่องเกตโตติโซเรตะฉินหน่วยเยอะพอมะซอดูงาตั่วตอล้วนปูเร ငါငါငါအလွမ်းနေနဲ့ဖျားနေမျောနေရသူမောပန်းမင်းပဲစီမလဲလေအတူတူစောပတ်ပြေးခဲ့ဘူးတဲ့ချယ်ဒီပန်းကလန်းတွေတတိယနေတဲ့မင်းရဲ့ရှင်သက်ရှူမောပဲအနန်းတွေအပြုံးနေတဲ့နှက်ခမ်းတွေတန်းတာရင်းတဲ့လွမ်းဆုတ်ကိုယ့်ရဲ့ချယ်ဒီပန်းလေးမင်းလေးနဲ့တနေစီအလန်းဝေးအတူတိုင်းဘူးတဲ့မိဘုံဘေးမှာမင်းကြိုက်တဲ့အကင်လေးတွေစားရင်းနဲ့ဆွေး တေလာရှူခင်းနေကြဒီစင်မှာဆောင်းတို့ရဲ့မနက်ခင်းဆိုမြူနေနေကြအတူတောင်းတန်းတွေကမင်းပေတော့ပြန်လာမလဲလို့မင်းမောနေကြတယောက်သေးပဲအတွေ့တော်နေများမင်းလေးကို့အပေါ်တတိမရပဲမင်းရောနေမလားဟဲ့ဒီနေ့စမ်းများနဲ့မင်းပေတဲ့အလွမ်းတန်နေရဲ့အရင်နဲ့ခံစားခဲ့ Sao yao ye mione mire